ားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့ဒီတစ်ပတ်ကတော့ကျွန်တော်တို့ပုံမှန်တင်ဆက်ပေးနေတဲ့ဒါ UK MTA Talk Show Season ပါကျွန်တော်တို့ဒီတစ်ပတ်ကတော့ပုံမှန်အတိုင်းကျင်းပနေတဲ့ England ပြည်နယ်ပွဲစဉ်တွေကကျွန်တော်ဂျာရဲ့ဒီမှာလည်းအားလုံးသိထားတဲ့အတိုင်းကိုရိုနာဗိုင်းရပ်စ်ကြောင့်ပွဲရွှေ့သွားတဲ့ပွဲတွေကျွန်တော် weekend မှာလည်းရွှေ့သွားတဲ့ပွဲစဉ်တွေပေါ့အစုပေါင်းမှာ10ပွဲကံတာတကယ်တမ်းကံဖြစ်တာ၄ပွဲပေါ့စနေမှာတစ်ပွဲတနင်္ဂနွေနေ့မှာ3ပွဲကံပြီးတော့တော်တော်များများအပြောင်းလဲဖြစ်သွားတယ်နောက်တကယ်လဲကံခဲ့တဲ့ပွဲတွေကလည်းဒါပေးသက်တွေသူကဖြောပြမှုပေးခဲ့တယ်ပေါ့ဆိုတော့ကျွန်တော်တို့အစီအစဉ်မှာကျွန်တော်နဲ့အတူအမြဲတမ်းဒါအတူတင်ဆက်ပေးနေတဲ့ဒါညီမငယ်အိတ်ဒါလီလင်းကိုမိတ်ဆက်ပေးခြင်းပါတယ်ညီမရေမင်္ဂလာပါဗျာကိုချမ်းမင်္ဂလာပါရှင့်ပရိသတ်များအားလုံးလည်းမင်္ဂလာပါရှင့်ဆိုတော့ဒီတစ်ပတ်မှာညီမတို့အဓိကထားပြီးတော့ဆွေးနွေးတင်ဆက်ပေးမှာဆိုရင်တော့ပြီးခဲ့တဲ့တစ်ပတ်ကပရီးမီးယားလိပွဲစဉ်တချို့ရဲ့ပေါ့နော်ဒါပွဲပြီး30ချက်ကိုပြန်လဲပြီးတော့ကိုချမ်းနေနဲ့30ချက်ကိုတင်ဆက်ပေးသွားဖို့အတွက်ရှိပါတယ်ပြီးတော့လာမယ့်တစ်ပတ်ပွဲစဉ်ရဲ့ပွဲချို30ချက်တွေကိုဆွေးနွေးတင်ဆက်ပေးသွားဖို့အတွက်ရှိပါတယ်ရှင့်ဆိုတော့ပြီးခဲ့တဲ့တစ်ပတ်ပွဲစဉ်ကလည်းပရိသတ်တီးရဲ့အတိုင်းပဲပွဲစဉ်အများကြီးတွေကမှပွဲစဉ်တိုင်းကိုကြည့်ရှုခွင့်မရခဲ့ဘူးဒီ COVID ကြောင့်ပေါ့နော်ပွဲစဉ်၄ပွဲကိုပဲကြည့်ရှုခွင့်ရခဲ့ရဆိုတော့ဒီပွဲစဉ်၄ပွဲနဲ့ပတ်သက်ပြီးတော့ကိုချမ်းနေနဲ့ပထမအဦးဆုံးပွဲပြီး30ချက်ကိုအချင်းချင်းပြန်လည်ပြီးတော့ပရိသတ်တွေအတွက်တင်ဆက်ပေးပါအောင်ရှင့်ဆိုတော့ပြီးခဲ့တဲ့တစ်ပတ်ဆိုရင်ကျွန်တော်တို့ဂျာရက်ခဲကစပြီးတော့ပွဲစဉ်တွေက3ပွဲထိရွှေ့သွားတယ်ဗျာပြီးခဲ့တဲ့ဂျာရက်မှာ Manchester United နဲ့ Brentford ပွဲအပါအဝင်ပေါ့ကျွန်တော်ကနေပါဆိုရင်အဲပြောတယ်ငါတို့ United ကိုဒါကောင်းကောင်းအိမ်ကွက်မှာကစားကွင်းရမယ့်အချိန်မှာပွဲရွှေ့သွားဆိုသူကတော့ပေါက်ကွဲနေတယ်ဒါပေမဲ့အဲ့သူတို့ရဲ့ပွဲစဉ်3ပွဲဂျာရက်မှာကျွန်တော်ရွှေ့သွားပြီးတော့မှစနေနေ့မှာစုစုပေါင်း6ပွဲကံဖို့ရှိတဲ့ခါမှာအာဆင်တပွဲပဲကံပြီးတော့ဂျန်နယ်ပွဲတွေအားလုံးကထပ်ပြီးတော့ကိုဗစ်ကြောင့်ပဲရွှေ့သွားတယ်ဒါအာဆင်ဆိုရင်ဒါတကယ့်ကို struggle ဖြစ်နေသူဒဏ်ရာပြဿနာတွေအများကြီးရတဲ့ list ကိုဒါအဝေးကွက်မှာလူငယ်ကစားသမားတွေခြေစွမ်းပြပြီးတော့ဒါထိုက်တယ်လည်းပဲ၄ဂိုးတစ်ခုနဲ့နိုင်သွားတယ်ဒါခြေစွမ်းပိုက်ဆိုတာ list ကိုတိုင်းကလည်းတော်တော်လေးကို struggle ဖြစ်နေတဲ့အချိန်မှာကောင်းကောင်းအခွင့်အရေးယူပြီးတော့ကျွန်တော်တို့နိုင်ပွဲရသွားလို့ဒါ၃မှတ်ရပြီးတော့ဒါအာတီတာအတွက်ဒါဒီ၂ပွဲဆက် bounce back ပြန်လုပ်နိုင်တယ်ဒါက super sunday ရောက်တဲ့အခါမှာ၄ပွဲမှာ everton နဲ့ဒါ leicester city ပွဲကတော့ဒါမူလအတိုင်းရွှေ့သွားတယ်အဲ့ချိန်မှာဒါတစ်ဖက်ကပြန်ကြည့်တဲ့အခါမှာ manchester city က st james's park မှာ newcastle ကိုတွန်းကန်တယ်မှန်တိုင်းပြောရရင် city ရဲ့ quality နဲ့ခြေစွမ်းပိုင်းရကြည့်ရင်ဘာမှပြောစရာမလိုဘူးလွယ်လွယ်ကူကူနဲ့ပဲကိုပြတ်နိုင်သွားတယ်နိုင်သွားပြီးတဲ့အချိန်မှာစီးတီနေနဲ့ဇာခိတ်မှာပရက်ရှာပေးနေတဲ့အချိန်ကြပြိုင်တဲ့ကန်နဖွဲမှာချက်စီးဆိုရင်ဒါသောမတ်စ်ထူကတော်တော်လေးပေါက်ကွဲတယ်အဲ့ပွဲကိုသူတို့ကပွဲရွှေ့ပေးဖို့တောင်းဆိုခဲ့ပေမဲ့ပရီးမီးယားလိဂါမင်းတို့မှာကစားမအင်အား14ယောက်ရှိတဲ့အတွက်မရွှေ့ပေးဘူးလို့ဆိုရဲတဲ့ကြောင့်ချက်စီးကဒါဘူလီညိုမှာဝီဝူဖာဟန်တန်နဲ့အချိန်နဲ့ဒါပြီးတေးကျသွားတဲ့အချိန်ဒါအားလုံးအတွက်ပြောစရာဖြစ်တာကထော်တန်ဟော့စ်ပါနဲ့လီဗာပူးဒီစပါကိုတိုင်းကပွဲတွေဇက်တိုက်ရွှေ့ခံထားရလို့မကန်ရဘူးလီဗာပူးမှာလည်းကိုဗစ်ဖြစ်နေတဲ့ဂျားတွေကအင်းကောင်းဆောင်ဟန်ဒါဆန်ရောနောက်တစ်ဖက်ကချီယာဂိုပါထပ်ဖြားတော့သူတို့လည်းလူမစုံနဲ့ဂျားတွေကကိပိမြောက်ကန်သွားတယ်ဒီပွဲကတော့ဒီဘက်တွင်းမှာ highlight ဖြစ်ဖြစ်ဘလို့ပွဲတော်တော်လေးလေးကြည့်ကောင်းတယ်ဒါ controversial ဖြစ်ရတယ်ရောအညီကက်တွေရော twin goal တွေရောနောက် toe to toe end to end ကစားသွားပြီးတော့တကယ်ကိုဒါပွဲပြေးတက်တည်ပွဲနှဲနေတဲ့အချိန်မှာတကယ်ဒီ entertainment ပေးတဲ့ပွဲတစ်ပွဲပေါ့ဆိုတော့ဒါ Manchester City ကအနှစ်ချုပ်အားဖြင့်ဒါဇာတ်ထိပ်မှာ၃မှတ်ဖြတ်လိုက်တယ် Chelsea က6မှတ်အကွာ City ရောက်ဖြစ်ပြီးတော့ Liverpool က City ကိုဒါ၃မှတ်အကွာရှိပြီးတော့ Chelsea ကို၃မှတ်ဖြတ်လိုက်တယ်အောက်မှာ Arsenal တို့ Manchester United တို့ဒါ Spurs တို့အစင်လိုက်ရက်နေတည်တာပေါ့ဒါကတော့ဒါကျွန်တော်တို့ဒီဘက်ကန်သွားခဲ့တဲ့ပွဲတွေနေထားဟုတ်ကဲ့ပါအကိုဒါဆိုလို့ရှိရင်အခုအကိုပြောရတဲ့အချိန်မှာလေဒါပရိသတ်တွေအတွက်ကပေါ့နော်ဒီယောဂအကြောင်းပွဲကပြောမဆိုရင်ပွဲရှားတဲ့အခြေအနေမျိုးဖြစ်နေရတယ်ဆိုတော့လေဟိုတည်ကျင်တာညီမနောက်ထပ်ခုတည်ကျင်တာပေါ့နော်အခုလို့ဒီယောဂအကြောင်းအဲ့လိုပွဲရလေကံမာလာအခုဒီညီမတို့ဒီမှာရှိနေတဲ့သူတွေရောမှဒီတပတ်ပွဲကပွဲပြေကံမာလာမကံဘူးလားကြည့်ရတဲ့ပရိသတ်တယောက်အနေနဲ့ဒီနေ့ပွဲကဖြစ်မာလားမဖြစ်ဘူးလားဘာလို့လဲဆိုတော့ဒီကိုဗစ်ကြောင့်ပေါ့နော်အကုန်လုံးဟာပွဲရေရွှေ့နေရတာများလာတော့လေဟိုဥမာပွဲကြည့်ဖို့အတွက်လုံးဝ 100% မကြည့်ရတဲ့ပွဲတွေလည်းရှိလာတဲ့အခါကျကိုမဆိုလို့ရှိရင်တကယ်ကိုင်းနေတော့ကြည့်ရပြိသက်တွေအနေနဲ့ရောဒီလိုဟိုပွဲရွှေ့လိုက်တဲ့အတွက်သူတို့မှာရောဘာအခက်ခဲကြီးဖြစ်လဲအကိုအဲ့အားလေးသိကြတယ်ညီမတို့က TV ကဆိုတော့တိတ်မသိတာဘူးမရှိဘူးအော်မရှိဘူးပေါ့နော်ဒါပေမဲ့ကိုင်းနေတော့ကြည့်ရပြိသက်တွေအတွက်ကြတော့ဟုတ်သူကခတ်တာပေါ့ဗျာဘာလို့လဲဆိုတော့ဦး Aston Villa ပွဲကိုကြည့် Aston Villa ဆိုရင်ဒါ Villa ကဒီသူတို့ပွဲကို7နာရီလိုကြမှာကတ်ရွှေ့သွားတယ်ကတ်ရွှေ့ပြီးတော့မှသူတို့ကိုယ်တိုင်လည်းဘန်လီအသင်းကိုတောင်းပန်နေပြိသက်တွေဆိုရင်လည်းတကူးတကားခီးသွားခဲ့ပြီးတော့မှဒါဘယ်လိုပြောမလဲပေါ်ရွှေ့လိုက်တဲ့တကြောင်တတော်ကိုစိတ်ပြတ်သွားပြီးတော့ပြန်သွားရတယ်။အဲ့ပိုဆိုးတာပြကျွန်တော်ဖတ်မရအမ်စတာဒန်ကဒီအက်ဆူဗီလာပေးတဲ့တယောက်ဆိုရင်
ဒီကိုရောက်ဖို့အတွက် covid test တွေပါ၄ချိန်တော့သူပတ်လဲဆစ်လာပြီးတော့မှ SOV လာပွဲဒီတွားကြည့်တယ် SOV လာပွဲတွားကြည့်ပုံเนาะ SOV လာနဲ့ကံပဲဘန်လေးပွဲတကူတာမရှိတော့ဘာကန်ဆယ်ဖြစ်သွားတော့သူလည်းကြေကွဲနေတယ်အပြောချင်တာအဲ့လိုမျိုးပေါ့အဲ့ချိန်မှာအခုကျွန်တော်တို့ဆိုရင်အဝေးခွင့်တွားကြည့်လို့ရှိရင်အရင်တုန်းက simple ပဲဗျာ hotel book လုပ်တယ် covid negative result ယူသွားတယ်ဘလုံးပွဲသွားတဲ့နေ့မတိုင်ရင်တရက်မှကတ်သွားတယ်ခါလေကြရင်ဟိုကတရက်သွားမယ့်အခြေအနေပေါ့ဥမာထားပါ Sunday လို့နေမျိုးမှာယထာတွေရှားလို့ရှိရင်တော့ကျွန်တော်တို့တရက်ကျူသွားဖို့ဟိုမှာတညာအိတ်တယ်သူပြညာပွဲတွေကန်လို့ရှိရင်ကျွန်တော်တို့ချက်ချင်းပြန်လာလို့မရရင်အဲ့မှာတညာထက်အိတ်တယ်ဆိုတော့ကျွန်တော်တို့က pre book လုပ်ရတာအရမ်းများတယ်ဆိုတော့အခုပြဿနာဘာလဲဆိုတော့ဒါကျွန်တော်တို့ကိုဘလုံးပွဲချုပ်ကဒီ FA နဲ့ဒါ Premier League ကနေကျွန်တော်တို့ဘာမှကြုံပြောတာမဟုတ်ဘူးအသင်းတွေကိုယ်တိုင်ကလည်းဒါถ้าบ่าวอุ้มอ่ะเชลซีบ่วยဆိုရင် Sunday มากันเด้โต Sunday มะนัดมาโทมัสทูเคยอเชลซีอะติงกาเรพอร์ตเซอร์ดิเนียลี่โต Rep ซอร์ดิบ่าวโมป่วยช่วยไปบ่าวโมโควิดเดลอกๆอาชีพนี่ชื่อเด้บ่แต่แม้พรีเมียร์ลีกอ่ะดาบ่รู้ว่าลอสออฟเดอะเกมมาปาเด้ลูเซ่มาเจอบ่าตุ่ยแล้วสรุปกระดามา7ยาวนี่ยัง3ยาวชื่ออยู่นี่ไอ้ป่วยตะป่วยกูตรุช่วยผู้ตรุว่ายินสั่นไว้ชื่อดิไอ้เช็คก็อะกูปฏิธานบ่รู้เมียๆบ่าวสรุปだใบแม้ปฏิธานบ่าเลยสรุปโควิดกမနီယာစစ်တာတမျိုးဗျာဒီနေ့မနေ့မှာတစ်ခေါက်ပြန်စစ်တယ်အခုကကျွန်တော်တို့ဘောလုံးပြိသက်ဒီကူကိုတင်းကျက်တဲ့အချိန်မှာဘောလုံးအသင်းကလည်းဒီချိန်ကလာတဲ့အခါမှာလည်း negative result ဖြစ်ရမယ်ပြီးရင်အသင်းကိုလာတဲ့အခါမှာလည်း negative result ဖြစ်ရမယ်ပွဲကန်တဲ့အခါမှာရောဖြစ်ရမယ်ဆိုတဲ့အချက်ဒီမှာဒါသူတို့ကိုယ်တိုင်ကလည်းဒီနောက်ဆုံးအခြေအနေကိုသူတို့ကလည်းကတ်ပြောလို့မရဘူးသူတို့ကိုယ်တိုင်ကလည်း reserve ပေါ်မူတည်ပြီးတော့သွားရတာဖြစ်တဲ့အတွက်ကြောင့်သူတို့ကကတ်ပြီးတော့ Premier League ကိုအတည်ပြုမယ်ဆိုရင် Premier League ကချက်ချင်းကတ်ပြီးတော့ဆုံးဖြတ်ချက်ချတော့အခုဘာဖြစ်လဲဆိုတော့အခုကျွန်တော်ဆိုအဝေးခွင့်လက်မဝယ်ရဲဘူးမဝယ်ရဘယ်လို့ရှိရင်ဆုံးရှုံးမှုကဘာလဲဆိုတော့ဂျထားလက်မှတ်ဆုံးရှုံးမယ်ဟိုတယ်ကဆုံးရှုံးမယ်ဘလုံးပွဲကတော့ဒါအချိန်မျိုးပြန်ပြရမှာဖြစ်တယ်ကျွန်တော်ပြန်သွားကြည့်လို့ရပါမယ်ကျွန်တော်တို့ရဲ့ဆုံးရှုံးမှုကများသလိုဒါပါတော့ဒီပွဲကြည့်ဖို့တော့ကျွန်တော်မှာ holiday ယူရတာလို့နှစ်ရက်နားရတာလို့အဲ့လိုမျိုးတွေမှာကျွန်တော်တို့က risk ကအများကြီးရှိတယ်ဒီကြားထဲမှာအခု corona virus ကလည်းတော်တော်လေးအခြေအနေဆိုးတယ်ဒါ omicron ဆိုရင်ကျွန်တော်တို့ daily မှာပဲတရက်ကို1000လောက်ဖြစ်တယ်1000တော့ဒီ case ကကြီးပဲတရားကိုရိုးရိုးကိုရိုနာဗိုင်းရပ်စ်ရဲ့ normal case ပေါင်းလိုက်လို့ရှိရင်ကျွန်တော်တို့က over 3000ဖြစ်နေကြတရက်ကို positive case ကဆိုတော့ average ကအားဖြင့်က8000နဲ့3000ကြာကျွန်တော်တို့ဖြစ်နေတော့အခုအပြင်ထဲမှာအပြင်မှာသွားရင်တော့မှ၄ထဲမှာပိုးတွေပြန့်နေလားဘလုံးကွင်းသွားတဲ့ခါမှာရောငါတို့ဘလို့ရှိလဲအခုအရန်ကို serious ဖြစ်နေတဲ့ခါမှာဒါဘလုံးပိသက်ဘက်ကယောဂါကတကြောင်ဒီတစ်ခုခုပွဲဖြစ်လိုက်လို့ရှိရင်ကုန်ကြမယ်ကုန်ကြစည်းနဲ့သွားမယ်ပေးရမယ်အချိန်နဲ့တကြောင်အားလုံးက confuse ဖြစ်နေတယ်ဆိုတော့ညီမတို့ TV ကကြီးတဲ့လူတွေဘက်ကျတော့ပွဲရှိလားမရှိလားဆော့ဆော့ထတဲ့လားဆော့ဆော့အိတ်တဲ့လားချိန်ရပြီမယ်ကျွန်တော်ဘက်မှာကျတော့ချိန်ရောလူရောငွေရောအားလုံးပေါင်းပြီးတော့ပုံရောထားပြီးတော့မှကက်ကက်ပြီးစုတ်ခံရရှိတဲ့အခါကျွန်တော်ဆိုရင်လက်မှတ်တော်မှာမွေရေးသေးပြီးဒါပွဲစဉ်တွေရှိတာတော့မှဖြတ်ခံရမှာလားမဖြတ်ခံလားမသိကြတဲ့အတွက်ကြောင့်အာတော်တော်သတိထားရတယ်ဒါပိသက်ဆိုရင်မနေ့ကဒီ brand for ပြည့်တဲ့ဆိုဘာပြောလဲဆိုသူတို့ဘွဲနှစ်ဘွဲတောင်ရွှေ့သွားတာဟုတ်ရွှေ့တော့သူတို့ကလည်းဘာပြောလဲဆိုသူ့မှာသွားရဖို့ရေးတယ်ကဒီတစ်ပတ်ကဒီ weekend အလုပ်လုပ်ရမှာဟုတ်တယ်ကို့ဘွဲရှိတော့ဘွဲအလုပ်ကိုဒါချိန်လိုက်တာပေါ့အခုကတော့မသွားဘူးဆိုတော့အိမ်မှာပဲသူဘီယာတောက်နေသူပြောပြတာဒါ covid နဲ့ပြည့်သက်လို့ဒါကျွန်တော်တို့လိုဟိုတခြားနိုင်ငံလာတဲ့လူတွေဒီသူတို့လို native လူတွေတောင်မှ struggle ဖြစ်နေတာတော်တော်လေးတော့တော်တော်ခက်ခက်ခဲပြဘလုံးဘွဲတစ်ဘွဲကြည့်ရဘူးကအခုမသေးကြမရေရပဲနဲ့ feature ထွက်ရင်တော့မှဖြစ်ပါမလားဆိုပြီးတော့ဖျားတာတယ်ဟုတ်ကဲ့ပါဒါဆိုရင်ဒီအခြေအနေကိုကြည့်ကြရပြပေါ့နော်ဒါပွဲစဉ်တစ်ပွဲတစ်ပွဲတစ်ပတ်တစ်ပတ်လာလို့ရှင်အရင်လိုမျိုးဟာပွဲစဉ်တိုင်းကြည့်ရဖို့ဆိုတော့ 100% မသေးကြတော့တဲ့အနေထားဖြစ်နေရပေါ့နော်ဒီလိုကြားရမှာမှာပရိသတ်တွေအတွက်ဒီတချို့ပွဲစဉ်တွေဆိုပြန်ကြည့်မှန်ဆိုရင်ဒါ18ပွဲအပြည့်ကစားထားတဲ့ပွဲစဉ်ကတော့အသင်းကတော့8တင်းလောက်တော့ရှိတယ်။ကျန်တဲ့အသင်းကတော့16ပွဲဆော့ထားရှိတယ်။15ပွဲဆော့ထားတဲ့အသင်းရှိတယ်။ပြီးတော့18ပွဲဆော့ထားတဲ့အသင်းတွေရှိရပေါ့နော်ဆိုတော့အခုလာမဲ့ဒီတစ်ပတ်ပွဲစဉ်ကရောခုနပြောလိုမျိုးပွဲစဉ်အပြည့်ကြည့်ခွင့်ရပါမလားဒါကိုလည်းဟိုပြောရမယ်ဆိုရှင်အခုရစီကပြိသက်တွေညီတူဒီမှာစောင့်ကြည့်နေတဲ့ပြိသက်တွေကလည်းစိုးရိမ်နေကြတယ်ဆိုတော့အခုလာမဲ့ဒီတစ်ပတ်ပွဲစဉ်ကတော့ Sunday မှာတော်တော်များရဲ့ပွဲစဉ်တွေရှိပါတယ်ဆိုတော့ဒီပွဲစဉ်တွေကလည်းအများကြီးဆိုတဲ့အချိန်ကမှအာဒီပွဲစဉ်ထဲမှာဘယ်ပွဲစဉ်တွေကတော့ဟိုပို့ပြီးတော့ပြိသက်တွေကိုဖြိုးရမှုရတာအပြည့်ဝပေးမလဲဘယ်ပွဲစဉ်တွေကတော့ဖြစ်ပါမလားဒါမျိုးလည်းစိုးရိမ်ပါနဲ့စောင့်ကြည့်ရတဲ့ပြိသက်တွေရှိရဲ့ဆိုတော့ပထမဦးဆုံးတပွဲကိုညီမတို့အရင်ဆုံးသွားလိုက်ရအောင်ပါအာဒါ Sandy ရဲ့ဒါပထမဦးဆုံးပွဲစဉ်ပွဲဖြစ်တဲ့ Liverpool နဲ့ Leeds ပေါ့နော်ဒီပွဲစဉ်နဲ့ပတ်သက်ပြီးအခုအနေနဲ့ပွဲချုပ်သုံးသပ်ချက်လေးအရင်ဆုံးပြပြပေးပါအောင်ရှင့်တို့အခုဒါကျွန်တော်တို့ Sunday ကဒီတစ်ပတ်ကကျွန်တော်တို့ဒါ UK ရဲ့လူတွေအတွက်ကနည်းနည်းနစ်နာတယ်ဘာလို့နစ်နာလဲဆိုတော့ Christmas ကChristmas Day ကလည်း25ရက်နေ့ကစနေနေ့ကြာတယ်။နောက် Boxing Day ဆိုတဲ့ official တရားဝင်ပိတ်ရက်ကလည်း Sunday ကြာတော့ဒါဝန်ထမ်းတွေအတွက်ကြာတော့စနေတင်းကနေ2ရက်ကပျောက်သွားတယ်ဗျာ။ပျောက်သွားပြီးတော့ပိတ်ရက်2ရက်ကတကယ် holiday 2ရက်ကတော့တိုက်ဆိုင်တယ်။အဲ့အတွက်ကြောင့်အစိုးရကတော့ဒါတနင်္လာနေ့အင်္ဂါကို holiday ပြန်ပေးထားတော့ကျွန်တော်စုပေါင်း4ရက်ပေါ့
စနေနေ့က Christmas နေ့တနင်္ဂနွေနေ့က Boxing Day ပြီးတော့မှတနင်္လာအင်္ဂါတော့ပိတ်ရပေါ့ဆိုတော့ဘလုံးပီးတက်တယ်ဆိုရင်ကျွန်တော်တို့အားလုံးသိတာ Boxing Day feature လို့ခေါ်တယ်ဗျာ Boxing Day မှာတော့ဒါကျွန်တော်တို့ UK မှာပဲဖြစ်ဖြစ်နိုင်ငံတိုင်းမှာအားလုံးမှာ Boxing Day ဆိုတဲ့ဒီလိုနေ့မျိုးမှာကြိုက်တဲ့ COVID season သွား 50% နဲ့အထက်အကုန်ဈေးလျှော့တယ်ဒါပေမဲ့ဘလုံးပီးတက်တယ်ကအဲ့ဒီနေ့ဘယ်တော့မှမသွားဘူးဘလုံးပွဲကိုပါအားလုံးစိုက်တာဆိုတော့ကျွန်တော်တို့ဘလုံးပွဲတွေစတာကစနေနေ့ဒီဒီ Sunday ဆိုရင်ကျွန်တော်စနစ်ခွဲပေါ့ Boxing Day ရဲ့ feature ကဘာလဲဘာထူးခြားလဲဆိုတော့အားလုံးရဲ့အလုပ်ပေးရဖြစ်တဲ့ကြောင့်ပွဲစဉ်တွေကိုတရားနဲ့ကန်လာတဲ့သူပွဲစဉ်တွေအားလုံးကိုဇက်တိုက်နောက်ဆုံးပွဲအထိပြားပြောချင်တာကနောက်ဆုံးပွဲဆိုရင်ဒါမြန်မာစံလို့ကြည့်ညနေ2နာရီခွဲထိကိုဇက်တိုက်ကန်တယ်ကျွန်တော်ညီမတို့သိပါပေါ့စနေနေ့ကန်တဲ့ပွဲတွေဆိုရင်ဒါစနေနေ့ကန်လို့ရှိရင်အစောပိုင်းတစ်ပွဲ9နာရီတစ်ပွဲကန်တယ်9ပွဲတစ်ပွဲကန်တယ်ည7နာရီပွဲ3ပွဲပဲမြန် feature 3ခုပဲရှိတယ်အဲဘောက်စစ်တွေမှာသူကဟိုးအစကနေအဆုံးထိဇက်တိုက်ကန်သွားတယ်နောက်နောက်နေ့မှလည်းဇက်တိုက်ကန်တယ်သူကဒါအားလုံးရဲ့ပိတ်ရဖြစ်တဲ့ကြောင့်သူအဖွင့်ပွဲကဒါလီဗာပူးနဲ့လီးစ်ယူနိုက်တက်လက်ရှိလီဗာပူးကတော့သိပ်ပြောစရာမရှိဘူးဒါထော်တန်တဲ့ပွဲမှာတော်တော်ကိုကန်ဆိုးလို့တေကျသွားပေမဲ့ဒါလီဗာပူးမှာအဓိကဖြစ်နေတာက concern ဖြစ်နေတာကကိုဗစ်ပေါ့ကိုဗစ်ပြေးကိကြောင့်သူတို့တော်တော်ကို struggle ဖြစ်နေတယ်ဒါကွင်းနေဆိုလုံးဝမရှိဘူး clock ကသူ့ system ကြောင့်လားသူ့အတင်းကကစားကွက်ကောင်းနေတာသူ့ grammar အင်အားကြည့်ရင်သူတို့ရဲ့အတင်းကောင်းဆောင် Henderson ရောကွင်းလေက Fabinho တို့ทีอาโกรุတော့တရားဝမပါဘူးဒါပေမဲ့လက်ရှိလီးစ်ကလည်းပြောရင်တော့ယုံမှာမဟုတ်ဘူးကာမာ17ယောက်လောက်အဓိကကာမာကြီးတယ်ရတော့အဲ့ဘွဲကအမှန်တမ်းပြောရင်ပြလီဗာပူးဘလောက်ဘူးသွင်းမလဲဘူးစားလက်အတွက်ဘူးဘလောက်ပြန်ရမလဲလီဗာပူးကဘလို့လွယ်ကူနိုင်ပဲဒါပဲတိတ်ပြီးတော့ထွေကြီးမရှိဘူးအဲ့ဘွဲကတေချာပေါ့လီဗာပူးပြန်နိုင်တဲ့ဘွဲပဲဟုတ်ကဲ့ကြာညီမတို့ဒီကဘက်ကလည်းတိတ်ပြောစရာတော့လေဟိုနည်းနည်းပြောမယ်ဆိုရင်နည်းနည်းဟိုချိန်ဆဖို့ကလေပွဲစဉ်တွေကအပြည့်မဆော့ထားတဲ့အသေးတွေလည်းရှိနေရဆိုတော့ပြောရတော့နည်းနည်းတော့ဟိုပြောခက်မှန်တာခက်တယ်ပေါ့နော်ဒီပွဲစဉ်ရဲ့ဒီ feature နဲ့ပတ်သက်ပြီးပြောမယ်ဆိုတော့နည်းနည်းတော့ခက်တယ်ရှင်းအာနောက်ထပ်တစ်ပွဲဆက်ပြီးတော့ပြောကြည့်မယ်လေဆိုတော့နောက်ထပ်တစ်ပွဲကကြာတော့ညီမတို့အကုန်ပြောသွားလိုက်တာပို့ပြီးတော့ပြိတ္တတွေတက်လည်းပူကောင်းမယ်လို့ဆိုတော့နောက်ထပ်တစ်ပွဲကကြာတော့ Wolves at Watford အသင်းဒီပွဲစဉ်ရောအခုအနေနဲ့ဘယ်လိုမျိုးအခြေအနေရှိနိုင်မယ်လို့ထင်လဲရှင်။ဒါကတော့လီဗာပူးနဲ့တစ်ချိန်တည်းကံပဲပွဲပဲ။သူက Wolves နဲ့ Watford Watford ကအခုနှစ်ပွဲလောက်ရှိပြီ။ကိုဗစ်ကြောင့်မကန်ရဘူး။ဒါပေမဲ့လက်ရှိဒါလီဗာပူးကနဲ့ပွဲမှာရော Man City နဲ့ပွဲမှာရော Chelsea နဲ့ပွဲမှာကစားရတဲ့ Wolves ကချီရတော့ဒါအင်ရှင်သစ်ကိုမကြုံနိုင်ပါဘူး။ Wolves ကတော်တော်လေးကောင်းတယ်။တည်တည်ငြိမ်ငြိမ်နဲ့ပဲသူကတော့နိုင်မှာပဲ။အဲ့လောက်ဒီတော့ဆူဆူဝါဝါ Wolves ဖြစ်စရာမရှိဘူး။ Wolves ရဲ့လက်ရှိဖုံရပြောတာနော်။တော့ Claudio Ranieri အတွက်သိပ်မလွယ်ဘူးဒါပေမဲ့ကျွန်တော်တို့ UK မှာဆိုရင်ညနေ3နာရီကမှပွဲကတော်တော်များတယ်ဗျကျွန်တော်တို့မြန်မာစံတော်ချိန်ဆိုည9နာရီခွဲပေါ့ဘန်လီနဲ့ Everton ရှိမယ်နောက် Norwich City က Arsenal နဲ့ရှိမယ်နောက် Tottenham နဲ့ Crystal Palace နဲ့ London Derby နောက် West Ham နဲ့ Southampton ရဲ့ London Derby ပေါ့အဲ့လိုဇက်တိုက် London Derby တော့မဟုတ် West Ham နဲ့ Southampton နဲ့ပေါ့အဲ့ပွဲတွေထဲမှာဆိုရင်ဒါအသင်းကြီးအနေနဲ့ဖြစ်ရင်စပြီးတော့ဒါ Manchester City နဲ့ Leicester ကလည်း Brendan Rodgers ရဲ့အသင်းကနှစ်ပွဲရွှေ့ထား Spurs နဲ့ပွဲရောဟိုဘက်ပွဲရောသူတို့ကိုယ်တိုင်လည်းရွှေ့ထားတော့ပွဲမကန်ရတဲ့အချိန်မှာအခုကျွန်တော်တို့သိထားတဲ့ sofa ရ covid case တော်တော်လေးကင်းစင်ပြီးတော့ဖုန်ရရောအကောင်းဆုံးက man city ပဲ man city ကတခုတော့ရှိတယ်ဗျ leicester city နဲ့ကအရင်အရင်နေလုံးကကြည့်တယ် leicester ကအထူးသဖြင့် jimmy barley လို့ပြောဆို manchester city ခဏခဏဒုက္ခပေးမှုတယ်မှတ်တမ်းကြောင့် manchester city ကတော့ဒါ struggle ဖြစ်မယ်လို့အားလုံးကမျှော်လင့်ကြမှာဒါပေမဲ့ leicester city ကတကယ်ကောင်းတယ်ဗျာဘာမှမပြောစရာမလိုခါကျ city ကိုအားကျတယ်ငါတို့အသေးများဖြစ်လိုက်ရင်ကောင်းမလားဆိုပြီးတော့ city ရဲ့ခြေစွမ်းကောင်းလေကြိုက်တဲ့လူကသာကိုသွင်းနေအလဲကျ system rotate လုပ်တဲ့ဘက်မှာလဲ Guardiola ကိုပြောစရာမရှိဘူးအဲ့ပွဲကလည်းကျွန်တော် City ပဲအခြေအနေကောင်းပါပဲနောက်တစ်ပွဲကတော့ဒါ Tottenham Palace ပေါ့ဒါ Spurs ကိုဒီနေ့ကဒီ Liverpool နဲ့ကစားသွားတဲ့ပွဲကိုကြည့်အရင် impress ဖြစ်တယ်ဒါ Liverpool လို့အသေးမျိုးကိုထိုးတူထိုး end to end ကစားတယ် chance တွေလည်းအနိုင်ရနိုင်မဲ့အထီကိုကောင်းကောင်း create လုပ်နိုင်ခဲ့တယ်သူတို့ convert လုပ်တဲ့အပိုင်းမှာလည်းမတိကြလို့ဒါသူတို့ဂိုးပြင်းပြင်းမရလို့တိကြသွားတာဆိုတော့ Tottenham ဘက်ကပြန်ကြည့်တဲ့အခါ Antonio Conte လက်ထက်မှာတေးကြတဲ့ progress တော်တော်လေးကိုတွေ့ရတယ်။ဒါဇာမရီရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအပြင် Tottenham အသင်းကအရင်အင်းနီးပြ Nuno Espirito Santo တို့ဘက်က Jose Mourinho နဲ့မတူတာက motivation ကောင်းလာတယ်ဗျာ။ဆိုတော့ Spurs နဲ့နိုင်လို့ခြင်းစဲစိတ်တည်းတွေ့ရတယ်။အားကအန်တိုနီယိုကွန်တီရဲ့အဖတ်လို့ထင်တယ်။ဆိုတော့ Spurs အနေနဲ့ကံရမှာက Crystal Palace ပတ်ထုပြရတဲ့အေးဒီအသင်းကလည်းခက်မှန်မှန်ကစားတဲ့အသင်းဖြစ်တော့အမှန်တိုင်းပြောရင်ဒီပွဲတော့ချီကောင်းမယ်နိုင်ဖို့ chance ကတော့ Tottenham ပဲများတယ်။အားကြောင့်လဲဆိုတော့ဒါ Tottenham ကအိမ်ခွေးနဲ့ဖြစ်တယ်လို့လက်ရှိဖုံရလဲသူတို့ကြွေးပြားကြီးမကစားရပေမဲ့သူတို့လုံးကြတတ်တယ်။အခုတော့ရှိတာပေါ့ Palace ကဒီ Manchester City ရဲ့ Etihad တောင်နိုင်ထားတာ။နောက် Emirates မှာလည်း Arsenal ကိုတီးကျထားတယ်ဆိုတဲ့အချက်။နောက် Manchester United ကိုလည်းသူတို့အကျိတ်နဲ့ကန်ပြီးတော့ဘူးဘူးရှိနေမဲ့ကတ်ရှုံးထားတယ်ဆိုတဲ့ recent reset ဒီအရာကြီးတဲ့ခါရ Antonio Conte နဲ့ဒီ Palace ဘွဲကတော့တော်တော်လေးတော့ကြည်ကောင်းမယ်။အနိုင်ရဖို့ဆိုရင်တော့ Asian ကပူအားတာတယ်။
然后这个是 Novi City 的 Arsenal， 然后 Arsenal 都在打 Champions League 冠军的时候，就是我们有个 Match Win Game 的。但是看到 Novi City 的那边 Dinsmore 的所谓的 Liverpool 嘛，原来高米的嘛，我们不会是变凶他的。但 Dinsmore 干干嘛干干 ，Novi City 嘛，那边也那些 Premier League 真的是嘛 weak 皮手呗。所以 Arsenal 都在 Mikel Arteta 里面，但古杜博古没够投他的他回归form呗。但今年的回归嘛，都是班里有哪年 Leicester 有哪年，或者那个 League 有哪年 League。但是 apart from that， 呀，维克马图就是帮雷威让凶他了。哎，对，叫阿森纳的那个丁尼布嘛，阿南亚布对，卢阿德卢，阿南亚的那其中有来信的。所以，等下子奥巴马嘛，把我们来，那个啥呢，卢梅里的也对个，多多里好多啊，就那罗提布个罗，就那多多里罗阿森纳的多加的，那个沃森的那他上的我因为嘛，南丁的罗，他差。阿斯顿维拉布埃加罗，但老苏布埃博比亚，埃博埃加切尔西的布埃，啊，切尔西加维拉昆多克也没。伊布埃所以就侬如巴刚对来说，托马斯图克，库纳拜马，这代这代亚历的苏尼的，这代斯托格皮尼的，其尼都最近阿片，托马斯图克阿天佛古，美国投资也是的。巴将来说罗，啊，阿斯顿维拉加的斯蒂芬杰拉勒特马都是超不会干他的，利物浦呢，曼城加罗伊，阿天阿罗古都难他的。南亚的那波的阿罗都南卡的，所以埃特切卡斯蒂芬杰瑞德卢卢德米马挺激烈的。啊，切尔西过来个库贝克斯卡德罗六千里输的，他们没过来个库贝奇哟，打孔蒂哟，把我卢比安送来的钱，然后切尔西里面嘞，打没前面的泰加那边的，他们没别多少钱不说，今天过哈 ，must win game 的，啊，维拉皮的队长德罗里罗开开开，哎，过来了就罗尤基嘛，哪来过我边马上就亚森的那伊。老苏伯亚罗达森林里耶，老苏伯亚 Brighton 班 Brentford 不，啊 Brighton 你个别个跳个，啊 Brentford Brighton 会多没？是不是多少的给给的？就那种标你的，啊没？就那种标来对的，没多比多嘛，不会比多了钱，没不如漏没了。啊，现在来我们玩的，就是标来打 Brighton 的 Brentford 过来最高没不会不打，森林里嘛所以打阿森纳不会输没，切尔西不会输没，曼彻斯特城输没，利物浦输没，啊这个不会的阿龙这边的干嘛？比如这个我谁有啥子呀？森林里不，啊就那种标来了，我不会输吧？森林里不，森林里。但 Manchester City 呢来干他的，这个呢，但 City 我偏在区别股票收他路，那少嘞都是收多少收呢？你跑步嘞收他，你看现在嘞，但甘肃嘞就跑嘞多，或者你也不他妈傻逼多，那少收呢？比如你跑步嘞安飞顿多干呢？比如 Manchester City 我生意其实是马太干呢，酷 Manchester United 呢干了多少嘞？波切的伊万在那干呀？啊 Manchester United 个肌肉 Brentford 呢不会没干呀？不 Brighton 呢不会没干呀？罗，都个。那不会老没干呀不？说你别在你那都热蛋米啊，你个天天不会嘛？都对，那那里变味道，啥变啥也没保证，就变偏了。但原来那个就那边几的卡，苦了老些嘛。那不然说那不会动个，给他妈过要老白飞偏的路标给的。那不然讲那干没干你嘛？假如给他妈可能要不写不？说你不会嘛哟？啊，曼彻斯特那边你家 rough running 对，不老别他妈的飞偏了，不都连过飞偏了，就那龙王不低啊？原来这个杨秀文都偷偏几家差了，没事。所以说，啊，曼联表了钱，包曼切尔西呢，纽卡斯尔原来在内部没看不。特别咩，曼彻斯特原来在嘛，格啥子嘛，因阿布劳蒂签不来，贝格拉马里格啥内不来，贝格拉马里股票都丢内不来，所以吃个业绩来的。哎，这个就弄到六看嘛样看的。啊，可说因他原来这个就弄尼玛来地方没叫来么的，罗纳多干来啦，不被骗的啦。这块价有，马克说说不被骗的啦，干嘛啦？不都骗你啦嘞？不都往这路没对，没对了，完全在原来这个的人家，这老内股这里差你啊！
ဆိုတော့ဒီပွဲကအမှန်တိုင်းပြောရင်ဒါကျွန်တော် UK မှာဆိုရင်ည7နာရီပေါ့မြန်မာစံလုံးကြီးညနေ2နာရီပွဲမှာကံမယ်ပွဲကတော့ည Newcastle ပွဲဖြစ်တယ် Newcastle တို့ကမဖြစ်မနေအမှတ်လိုပဲ United နဲ့ United ကြီးကမှ quality အရင်ကွာချပါလေတခုပဲရှိတာပေါ့ဒါနီးပြတိကသူနိုင်ပွဲလေးရပြီးတော့သူ့ရဲ့ momentum လေးကိုပြန်ပြီးတော့ဘေးလုံးနေရင်ကအစပြန်ဆက်ရမှာဖြစ်တဲ့တောင် United အတွက်နည်းနည်းလေးတော့ tricky game ဖြစ်သွားနိုင်တယ်ခြေသွမ်းရကြည့်တော့ Manchester United နိုင်သင့်တယ်အနိုင်ရဖို့လည်းမထက်တဲ့ပွဲမျိုးပေါ့ဟုတ်ကဲ့ပါဒါကတော့အင်္ဂါနေ့ရဲ့ပေါ့နော်ပွဲစဉ်နောက်ဆုံးကြံတဲ့လက်ကျန်ပွဲစဉ်တစ်ပွဲဖြစ်တဲ့ Newcastle နဲ့ Manchester United အတင်းပွဲစဉ်အခုပြောသွားရတဲ့အတိုင်းပဲပေါ့ Manchester United အတင်းကဘယ်သူမှကိုဗစ်ဖြစ်နေလို့ဖြစ်နေမှလည်းမသိဘူးအာပြီးတော့အခုလာမယ့်ပွဲစဉ်မှာဘယ်စားသမားတွေနဲ့ပွဲထွက်လာမယ်ဒါခက်မှန်ရအရန်ခက်တဲ့အတင်းဖြစ်နေရယ်ဆိုတော့ဒီပွဲစဉ်ကလည်းတကယ်ကိုကြည့်ကောင်းမယ့်ပွဲစဉ်မှာဆိုတော့ဒီတစ်ပတ်လာမယ့်ပတ်ပေါ့နော်ပွဲစဉ်မှာဖေပွဲစဉ်တွေကအရန်ဟိုဘယ်လိုပြောမလဲဖေပွဲစဉ်ကကန့်ဖြစ်ပြီးပွဲစဉ်ကကန့်မဖြစ်ဘူးလဲဆိုတာကတော့ဘာမှလည်းမသိနိုင်ဘူးအဲ့တော့ဆောင်ကြည့်ရမယ့်အချိန်ကြီးပေါ့နော်ဆိုတော့ညီမနောက်ဆုံးတစ်ခုအနေနဲ့အခုမေးချင်တာကအခုဒီလိုမျိုးပေါ့နော်ကိုဗစ်ကြောင့်ကစားသမားတွေအဲ့လိုမျိုးဒီပွဲမကန်ရတာရှိရဲ့ပြီးတော့ဟိုဘယ်လိုပြောမလဲဒီကိုဗစ်ဆိုရဲရောဂါကိုအဲ့လိုမျိုးပေါ့နော်ကူးစက်ခံရရောဖြစ်နေတဲ့အတွက်ဒီကစားသမားတွေအတွက်ရောအသင်းအတွက်ရောထိခိုက်နေတာမှုအနေနဲ့ဟိုများမယ်လို့ထင်တယ်ဒါနဲ့ပတ်သက်ပြီးတော့အခုအနေနဲ့ရောဘယ်လိုမျိုးသုံးသပ်ချင်လဲပေါ့ဘာလို့ဆိုညီမတို့ကမဲ့ဒီမှာတော့ဒီကိုဗစ်ဖြစ်သွားလို့ရှင်ဘာမှအစင်မပြေတော့ဘူးလေဒီလားရောကတခုဖြစ်သွားတဲ့အချိန်မှာဟိုနောက်ဆက်တွဲရအများကြီးရဆိုတော့ဒီလိုကစားသမားတွေမှာလူကူးဆက်ခံရဘာကြောင့်ကူးဆက်တာလဲကူးဆက်ရဟိုဘယ်လိုဘာကြောင့်ပေါ့နော်အဓိကဘာကြောင့်ကူးဆက်သွားကြရလဲပြီးတော့သူကူးဆက်တဲ့အတွက်ရောအသင်းအတွက်ရောကစားသမားတွေအတွက်ရောပရိသတ်တွေအတွက်ရောဒီမျက်နှာမှုကဘယ်လောက်တိရှိပါမလို့ထင်လို့ရှင့်အဓိကကျွန်တော်တို့ပြန်စဉ်းစားတဲ့အခါကျွန်တော်တို့တာမန်လူတွေနဲ့အာဂဒသမားတွေချာမှာကွာခြားမှုကအာဂဒသမားတွေကနေ့စဉ်ကိုယ်လက်လှုပ်ရှားမှုအကစားနဲ့ပတ်သက်တာပဲဖြစ်သူတို့မှာစတာမီနာလည်းကောင်းတယ်တက်ခံမှုလည်းကောင်းတယ်အဲ့ဘိုင်းမှာဖြစ်တဲ့ကြောင့်ကိုဗစ်ဖြစ်တာချင်းတူတူကျွန်တော်တို့ဒါအကစားသမားတွေက recover ဖြစ်ဖို့ပူမြန်ဒါကြောင့်လို့ဆိုသူတို့ကိုယ်တိုင်ကသူတို့ရဲ့ body ကိုအမြဲတမ်း look after လုပ်နေဆိုအမြဲတမ်းကိုယ်ကရဲ့လေ့ကျင့်ခန်းလုပ်နေတဲ့အတွက်ကြောင့်ကျွန်တော်တို့တာမန်လူထက်နံပါတ်1ပြာယောဂါပါကင်းရှင်းနေနံပါတ်2အဖြစ်အမြဲတမ်းရိုဘတ်ကဒါ training လုပ်နေတဲ့လူတွေဖြစ်တဲ့ကြောင့်ဖြစ်တယ်ဒါဆိုကျွန်တော်ကိုဗစ်ဖြစ်တဲ့လူတယောက်ကပြန်ပြီး recover ဖြစ်ဖို့အတွက်တော်တော်လေးခက်ခဲနေလုပ်နေချင်ပါအကစားသမားတွေကဆေးရဆူတောင်းတောင်းနေပဲဒါပေမဲ့ဒီနေရာမှာကျွန်တော် Kevin De Bruyne ဆိုရင်ပြောတယ်ဗျာအဲသူကိုဗစ်ဖြစ်ပြီးပြန်ကောင်းလာတဲ့အချိန်မှာဒါသူခါတိုင်းဆိုရင်သူတော်တော်လေးကစားနိုင်တယ်အခုနည်းနည်းလေးကစားနိုင်တာနဲ့လိုရလည်းပို့ပြီးမောလာတယ်ဆိုပြီးသူဝန်ခံထားတာလေးရှိလို့ဒါတစ်ခါကဘာကြောင့်ကစားမတွေကိုဗစ်ဖြစ်လဲဆိုတဲ့အချက်ကိုပြန်ကြည့်တဲ့အခါဘလုံးကစားမတွေမှာအတင်းတိုင်းမှာကစားမတွေကိုဗစ်ဆေးထိုးထားတဲ့သူရှိလို့မထိုးထားတဲ့သူလည်းများတယ်ဒီကြားထဲမှာဝန်ထမ်းတွေလည်းဒီတိုင်းနဲ့ဆိုတော့ဘလုံးသမားတွေကတော့တည်တံ့ကြာကိုဗစ်ကစီကံအရာသူတို့ကဟူသွားလို့မြင်ရသူတို့ကတိချာသူတို့ကတတ်မှတ်ထားတဲ့ပုံစံနဲ့သွားရပေမယ့်အပြင်ကသူတို့ရဲ့ဝန်ထမ်းတွေကြတော့သူတို့ကပုံမှန် daily တွေကအိမ်ကနေလာတဲ့အလုပ်သွားတယ်ပြန်နေဆိုတော့သူ့မှာကူးစက်နိုင်မဲ့အချက်ကများတယ်အဲ့ဝန်ထမ်းတွေကတစ်ဆင့်ကူးတာလည်းဖြစ်နိုင်လို့ကစားသမားတွေအပြင်ထွက်လို့ကိုဗစ်စီကံကိုဖောက်ပြီးကူးတာလည်းဖြစ်နိုင်တယ်ဒီချက်ကြောင့်အသေးနေဘက်ကအများကြီး effect ဖြစ်တာလည်းရှိတယ်ဒါပေမဲ့အခုကျွန်တော်ပြန်စဉ်းစားကြည့်တဲ့အခါအစိုးရဘက်ကလည်းဒါဘူစာလို့ခေါ်တဲ့ဒါတတိယစီထူဘူးလေးနောက်စင်းနှလုံးမထိုးရသေးထိုးရမယ်။နောက်ယာဂန်ကရော့စ်ဆိုပြောထားတယ်။နောက်ပိုင်းမှာဆိုရင်လည်းကိုဗစ်ဂျက်ထိုးထားတဲ့ကစားမတော်သူတို့ခေါ်မှာမဟုတ်ဘူးတွေပဲပြောထားတယ်။ဒါသူတို့ဘက်ကပြန်ပြီးတော့စဉ်းစားတာပေါ့။တောမတ်ရှူကေဘက်ကဘာပြောလဲဆိုတော့အခုလောလောဆယ်မှာကစားမတွေဒီလောက်အန်ရဖြစ်တဲ့အချိန်မှာကျွန်တော်တို့အသေးနေဒါပြည့်တက်တွေရောကစားမတွေရောအားလုံးဂရုစိုက်ရမယ်ပေါ့။တော့အဓိကကကျွန်တော်တို့ရှိပါကဒီဖြစ်နိုင်တဲ့ယာနှုန်းလေးများတယ်ဒါကြောင့်လို့ဆိုအားလုံးညီမတို့တွေ့မှာပဲပြပြလေးကိုယ်တွေမှာ master ရမယ်ဆိုတော့ကွင်းနဲ့ကွင်းနဲ့ချိန်မှာပဲတက်တာတကယ်ကွင်းနဲ့ရောက်တဲ့ခါကျအကုန်လုံးချွတ်သွားကြတာဗျာကျွန်တော်တို့တယောက်နှစ်ယောက်လောက်ပဲတက်တာကျွန်တော်တို့တော့မှတက်တာခါကျရင်သူတက်ထိုင်တော့ဟုတ်ဘူးဆိုရှိုးတွေရှိသေးတယ်ဆိုတော့ဒီနိုင်ငံလူတွေရဲ့သူတို့ mindset မှာသူတို့စဉ်းစားတဲ့ပုံစံဖြတ်တယ်ဗျာဆိုတော့ဘလုံးသမားတွေလည်းဒီတိုင်းပဲဖြစ်မှာဘာလို့ဆိုအားလုံးကဒီလိုဥရောပတဲ့မှာမွေးတယ်လို့ဖြစ်ကြတဲ့အတွက်ကြောင့်အားလုံးရဲ့ mindset က similar ဖြစ်မှာအဲ့တော့ကြောင့်လာမတွေကလည်းကိုဗစ်ဆေးထိုးတယ်လို့ရှိလို့မထိုးတယ်လို့ရှိဥမာပြောရင်ဗျာတက်နစ်မှာဆိုရင်ကိုဗစ်ဂျိုကိုဗစ်လို့ကမ္ဘာနံပါတ်1ကစားသမားတော်မှာကိုဗစ်ဆေးမထိုးထားဘူးဗျာပြောချင်တာအရာပဲဆိုတော့အလုံးကတယောက်နဲ့တယောက်ခင်ယူချက်မတူကြတဲ့အတွက်ကြောင့်ဒါအသင်းကလည်းဟန်တယ်လို့ဝါတာခတ်တယ်ရီကာဘာဖြစ်တဲ့အပိုင်းကျတော့ကျွန်တော်တာမန်လူချက်တော့ပူပြီးတော့မြန်တယ်ဒါကြောင့်လို့ဆိုသူတို့ကအားကစားသမားတွေဖြစ်နေတဲ့အတွက်ရီကာဘာဖြစ်တဲ့အပိုင်းမှာပူတယ်ဒါပေမဲ့ကလပ်သင်းရဲ့အချက်ကပြန်ကြည့်တဲ့အခါမှာကိုဗစ်ဖြစ်ပြီဆိုရင်နံပါတ်1 training ကိုပိတ်ရမယ်သူတို့အသင်းသွားရမယ် process ကြီးကလွယ်လွယ်ကူမဟုတ်ဘူးခက်ခဲတယ်အများကြီးနဲ့သွားတာဖြစ်တဲ့အတွက်ကြောင့်ဒါသူတို့ဘက်ကလည်းအများကြီးရှိတယ်သူတို့ကတော့အစိုးဆုံးကတော့ဗျာလော့ဒ်ဒေါင်းဖြစ်တာလို့ကွင်းပိတ်ခံရတာလို့ဒါတွေကတော့အကြောက်ဆုံးပေါ်ဗျာဒီလိုလော့ဒ်ဒေါင်းဖြစ်မယ်ကွင်းပိတ်မယ်ဆိုရင်ပြည်သက်မပါပဲခံရရင်နံပါတ်1နေနဲ့ကစားမားတွေဒီပွဲကိုတခုတလာကြည့်မပြည်သက်တွေရှယ်ရမယ်ဝင်ငွေတွေအစားအသောက်တွေရောင်းချတဲ့ဝင်ငွေတွေမာရှယ်ဆိုက်တွေရောင်းချတဲ့ဝင်ငွေတွေအဲ့ဒါတွေအားလုံးသူတို့ကပြီးခဲ့တဲ့2020မတ်လကနေစဖြစ်ခဲ့တဲ့ပုံစံတိုင်းပြောင်းရပြီ
ကလပ်တင်းရဲ့စီးပွားရေးထပ်ထိုးကြမှာအဲ့ဒါမျိုးကိုသူတို့အရန်စိုးရင်အဲ့ဒီကကကလပ်တင်းရဲ့ financial အပိုင်းမှာစိုးညာလို့ဒါမှရိဘတ်အပိုင်းမှာလေဒါကိုဗစ်ဖြစ်တဲ့အခြေပွဲကလည်းဇက်တိုက်ဖြစ်တဲ့အခါခက်စစ်စစ်ကစားတဲ့အခါမှာကြန့်ခိုင်မှုမပြည့်တဲ့အပိုင်းလေကြန့်ခိုင်မှုကပုံမှန်တော့ယောဂမရှိတဲ့ကြားထဲကကြန့်ခိုင်မှုပြည့်ဖို့အတွက်တပတ်ကိုဆယ်ရက်ထွေးမှာ၄ဘွဲ့လောက်ကန်ရတဲ့အချိန်မှာသူတို့ရဲ့ကြက်ခံမှုအချိန်တွေမှာကိုဗစ်ပါထပ်ဖြစ်သွားတယ်သူတို့ strong ကပ်အပိုင်းမှာဒါအပိုင်းကတော့ဒါကလပ်တင်းတွေအတွက်အများကြီး concern ဖြစ်တဲ့အပိုင်းပေါ့ကဲဒါဆိုလို့ရှိရင်ဒါကတော့အခုပြောသွားရရဆိုကိုဗစ်ကြောင့်ပေါ့နော်ကစားသမားတွေရောအသင်းရောအသင်းရဲ့ဒီပြည်သက်တွေကတော့မျက်နှာမှုအများကြီးရယ်ဆိုတော့ဒီကိုဗစ်ကြီးမြင်မြင်ပြီးဆုံးပါစေဘာလို့ဆိုတော့ပွဲတွေလည်းအပြိဝကန်တဲ့ဟာကိုကြည့်ရတဲ့ပြည်သက်တွေလည်းဟောအများအဆောင်ကြီးရယ်ဆိုတော့ဒီပြည်သက်တွေလည်းဒီပွဲတိုင်းကိုပေါ့နော်အပြိဝကြီးဖို့အတွက်ဒီကိုဗစ်ကြီးမြင်မြင်ပြီးပါစေတဲ့ခိုင်းဆုတောင်းမိရမယ်ဒီဘာဖြစ်နေပါလဲရှင်ဟုတ်ဟုတ်ကဲ့ဒါကတော့ဒီကျွန်တော်တို့ဒါပုံမှန်တက်ဆက်ပေးနေတဲ့ UKMT ရဲ့ထောက်ချိုးအစီအစဉ်ပေါ့အဒီလေးစီစဉ်ကတော့အလုံးသိထားတဲ့အတိုင်းစိတ်ဝင်စားစရာအင်္ဂလန်ပရီးမီးယားလိပွဲစဉ်နေနောက်ပွဲရွှေ့သွားတဲ့အကြောင်းနဲ့နောက်ကိုဗစ်ဖြစ်လာတဲ့အခါမှာဘလို့အခြေအနေရှိလဲကိုဗစ်ကြောင့်ပွဲရွှေ့လိုက်ရောဘလောက်ထိပြည်သက်တွေအတွက် struggle ဖြစ်လဲကလပ်ကရောဘလောက်ထိ struggle ဖြစ်လဲနောက်မြန်မာနိုင်ငံပြည်သက်တွေအတွက်ဆိုရောဘလို့အခြေအနေရှိလဲဆိုတဲ့ပတ်သက်တဲ့အကြောင်းလေးတွေကိုကျွန်တော်တို့တင်ဆက်ပေးခဲ့တာပါကျွန်တော်နဲ့ဒူးဝင်ရောက်ဆွေးနွေးပေးတဲ့ဒါကူညီပေးတဲ့ညီမငယ်အိတ်တာလေးလေးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဆိုတော့ညီမကြီးကျွန်တော်တို့နောက်တစ်ပတ်ဒီလိုအချိန်မှာပဲကျွန်တော်ပြန်ဆုံကြအောင်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင့်ကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်